二十七月呢，到那十来个呢，也就两个没得生活了，就是我这边，过来了就喏 ，UFO 个右边多了一点五个古特呢 ，Life 个那脑浆过来的，突然突变，目的项目脑浆过来哪里去吧？哎，到底 Life 嘛，表示这里文件的独立过来，文件的独立嘞，阿龙加米哒，是吗？เราจะรู้ว่าบาปย่อเจนี่อะไรสูรแล้วนักการไต่เวรรู้ไต่เวรป้องเสียจ้ะปลุกป้องเสียมาเลยกูมีจ่อยลูกยอมมาลูกเรก้าไล่ลงจีเรลูกเป็นเลจีเรทำไมมาสิ้นไว้จ้ะเป็นยังไงซะสิ้นไว้มาเลยสีโตนี่สิ้นไว้จ้ะสันโตนี่สิ้นไว้จ้ะสาวดีโตนี่สิ้นไว้จ้ะเป็นยังไงวิดาทุกดาตันสีสิ้นไว้จ้ะลูกสูเรมันทำยังไงลูกสูลูกสูลูกเวรมันทำยังไงสนับพยาบุตรไปมองสักเดือนเสร็จแล้วรู้ได้ป่วยเนี่ยปีเดียดไปปีหนึ่งเวลาบุญปีเดียวเวลาไหนบุลำพูนไปบ้างอันนี้เกมุกมันมีอะไรมาไหมมันมีอะไรมาเนี่ยสนับพยาบุตรอันนี้เกมามาสูเรศิน้องจูรินเนี่ยศิจอดียาศิเนี่ยศิเนาะตายยีกูลุ่มยาวเอาลุ่มปีนั่งลิงเนี่ยลุ่มไม่ยุ่งซะอากูเจ้าเดียร์รีเจ้าเดียร์รีกูใช้ช่วยตัวเองเส้นเวลาเกลูเลสชีนี่มาบีทับไปตะคุลงกูทบพอมวยนอกติงไปเต็งชูท่านายจ้าบีไอ้รอสตองดีกูซีไซน์ไหนมาตรงนี้จ่ายอะไรล่ะไอ้นี่มาสนามยาจ้าตัวเบียสตองดียาชีเย่ดูเย่ก้าสาวเบียสาวดีไซน์นี่มาสาวดีตัวตัวยาเลยมั้งล่ะเอ็งเชื่อมารู้สาวดียาชีเย่ดูยิ่งโอตาชิงันไต่กวยพี่ป่าเลยขมยาลูกจันรู้เย่ชิงันยาไต่กวยไต่กวยพี่ป่าเลยจันเนี่ยเสียนาเชียนิบยาเยรูบาเยรูท่าไรบ้างขนาดท่าไรบ้างโออะลูกตมารุ่งมันลาบุเสยงลูกยงบีมาอะลูกตมารุ่งลูกข้าลาซาดเบย์ชาวยานเนี่ยเลชีกงเซนงเนี่ยสาวยาละไม่ยาบุไม่ยาเองเปล่าจ้ามาลาบุอารมณ์ล่าจ้าตัวเป๋ดูแล้วอัลลอฮ์ตีดีกะฮันเจนีเดนี่ยันเดียดอันเนี้ยเปล่าก็ตัวเป๋ดีกะยังโง่ลูรุตัวเป๋ดยังโง่ท่ายได้ยินจวบเลยยายังโง่ลูรุตัวเป๋ดจีรีมันเลยลูรุตัวเป๋ดจีรีซาจาอันนี้เกี่ยมากูบาลูมันมีออนไลน์นี่เนรูพิโอร่าเลยตีละทีนี้เลยดีกรีเป็นมันเรียกท้าวมาเปล่ามาวันเกย์จอมาป้ามาไม่ใช่หูลูเตียจอมแพนวาร์เลยมันเรียกเปลี่ยนเลยยาวจ้าเลยลุงเอเร่กงแพนบีเสด็จด้วยมันเลยเช่นเป็นยังมามาลงจงนี่บูขมิ้นลงจงอุดเอขมิ้นเราไต่เว้ยเว้ยจ่ายมีจันเราลงจงอุดเอจันเราไต่เว้ยเว้ยจ่ายจะเราทำไมถึงนั่นมาเอาสาวด้วยจะเราได้กว่าวันจ่ายไหมปีนี้เรื่องวันนับบุเชิงโอมาลาบุล่ะคุณแม่จ๋ามุ่งปีเดียวมาลาบุล่ะเอ้าวันนี้โอมาได้บุล่ะได้เช่นไรกันดีกันเลยได้เช่นอะไรได้เช่นได้เช่นเช่นเนี้ยทำไมไม่ลูรู้ยังเล็กแก่จู่ๆมือฮะแต่จู่โอโยโย่จู่โยโย่พี่นี่ได้รู้ยังหลังพูดไปเมื่อรู้ใจป่วยรึมาบอกตีได้สักสายโอ้โจยยันยาลงมาเย็ดเปียตรงตัวเลยเช่นนี้ยาวอะไรรู้ใจป่วยจีพี่ไรขมิ้นรู้ไปหน้ามาจันรู้ไปหน้ามาอะไรมีอะไรเปล่าจะตัดพูดจูจีเลยอ่ะเส้นเดียสิ่งนี้รู้ท้องไอ้หน้าเมื่อตัดปีดูกูลากาวเมื่อตัดมีอะไรเปล่าสิ่งนี้สุดละจงจีท่าโดจงจีท่าบ้าไอ้รู้ตั้งนานก็สิบปีแล้วกูพันดีนายมีเมียอะไรกูเพียงช้าไม่รู้จู่จ้าไม่จ้าตั้งนานเดี๋ยวได้กูเลยทำไมไม่สนิทคู่ลูกเสียหน้าจีตคู่ลูกข้าเยี่ยมีวงเนี่ยเพียงจ้าตัวนั้นเถอะเอ็งอาโอซาป่าวจีขมิ้นรู้จันรู้ปีรู้ลู่เย่เล่เทมาสี่เอ๋ยเปล่าเป็นกลาเทศมาแต่ในงานของยี่ยนเนี่ยลู่อุ้งจ้ามุจิเซนเวบีโรตัวมันใจเป็นสุยาตัวเพียงชาบไล
အဲ့တော့ထတာကြွကြတယ်အခုပဲစကြတော့လို့ကျွန်တော်ဒီနေ့ကနေလေးလေးနက်နက်အတိုက်တွန်းပါတယ်73စီတန်းစီရင်ဆန္ဒပြကြလေစောင်းဒီတန်းစီရင်ဆန္ဒပြကြတနိုင်ငံလုံးနေရာနဲ့တပိတ်ပေါက်ဆန္ဒကြပြီးဆန္ဒပြပြီးဒါတွေကတစ်လူလူတိုက်ပွဲကြီးပေါ်ဆောင်ရန်အချိန်သင့်ပြီလို့ပြောရင်လူလူတိုက်ပွဲလက်နက်ကိုင်တိုက်ပွဲပေါက်ဆက်ပြီးတော့အာနာရှင်ကိုမနှက်ခံအောင်ဖြုတ်ချလိုက်နိုင်တယ်အဲ့တော့အယောဒီအကြောင်းလေးပြောကြရအောင်အယောဒီပသိမ်ပါတမျိုးလုံးပြရာခတ်ပြီးချီးတွောင်းအောင်ကြောက်နေတဲ့ကားတွေကိုဒီနေရာကနေသတင်းစကားပါလိုက်ချင်ပါသည်ငါတို့လာပြီးအယောဒီစီတို့ပြောရင်အောင်လန်တော်နဲ့ချီလာမဲ့တက်တွေဟာမျက်စိတပိတ်လက်တပြတ်အတွင်ရှောက်လာနိုင်နေဆိုတာဒီကနေ့တက်တည်ပြချက်တစ်ခုတတ်ထားပြီးဖြစ်ပါအခုတွေကပြောရမယ်ပသိမ်ကနမ်စီရီယန်နေတဲ့စက္ကစဂျန်နီယာကိုလက်ပတ်အောင်ဆောင်ရွက်နေတော့ဌာနဆိုင်ရာဝန်ထမ်းများမန္တလေးလို့ပြေးတာတော့နထိုးကြီးလို့ပြေးတော့မလိုက်လို့တခါတည်းပြေးတာမြင်းချံလို့တခါတည်းပြေးတာထိုးဝင်လာမှကွာငတိုင်းကြောင်းလိုက်ကပဲထိုးဝင်လာမလားตาบ้องไล่น้องว่าโทรมินล่ะมะยีแล้วน้องนี่ก็ซินล่ะมะเอยาวดีซีออนันดอนนี่งารู้ฉีลาร้อยีဖြင့်อตัตติอปูปาล่ะลูกทีเนี่ยก็นี่เมราไล่ฉิบเลยเออทีนี้ตะเบงจีนตะริงโกถัดပြောอูมเลยพี่ดุริยะโบมูจีอปาวินโบมูตะกองไต้ก้วยมาแน่ๆฉะเกเรဘုံမူကြီးနဲ့ဘုံမူအပါဝင်ရာရှိစစ်တီတွေဟာတကကတုံးဆိုတဲ့တမ်းမြင့်လေးကျင်တင်တဲ့ကြောင့်73ကိုဝင်ရောက်တိုက်ခိုက်တဲ့နေရာမှာဥဆောင်ပါဝင်တိုက်ပွဲဝင်ပြီးပြောင်းလဲနေတဲ့သတင်းတွေလည်းရှိနေသေးတယ်ဗျာဟုတ်တယ်နော်ကြားပြီးသားအဲ့တော့ကျွန်တော်တို့အခုသေချာစဉ်းစားစစ်ဆေးရမယ့်ကိစ္စတွေရှိပါတယ်ဒီဘုံမူကြီးရဲကောင်ရဲကောင်ဘုံမူကြီးရဲကောင်ဘုံမူမိုးဝင်းတို့ဥဆောင်တဲ့တော်လိုင်းရေးတက်တွေဟာအစ်စ်မြင့်တမ်းမြင့်လေးကျင့်အကြောင်းတပိတ်ချင်းတတမ်းမြင့်လေးကျင့်အကြောင်းတကတတကအတတတကအဲ sorry 73ပေါ့ဗျာနော်ဆောက်တော့ဝင်ရောက်တိုက်ခိုက်တဲ့ပွဲမှာဥဆောင်ပါဝင်ပြီးဒီဝါမြောက်တဲ့စစ်စီရေးတွေနဲ့မကြခင်အောင်မြင်မှုတရင်ကြီးရပါတော့လေပြောင်းလဲကြလေပြီဆိုတဲ့စကားမှားမနေဘူးဆိုတာတက်တည်ပြချက်တစ်ခုဖြစ်ပါတယ်အဲ့တော့ဒီနေ့မှာဒူးကြတဲ့သတင်းလေးတစ်ခုထည့်သွင်းပြောကြားချင်တာက KNU ကစတဲ့ဒိုးစစ်ရှင်ဖို့ညွန်ကြတဲ့ထုတ်ပြန်တယ်ဆိုတဲ့သတင်းများထွက်ပေါ်နေပါတယ်ကရင်ပြည်နယ်ကြီးတက်လာနေပြီပါတီတို့အမိုးတို့ထားကြလေပြီဆိုတဲ့အချိန်မှာဖျားသုံးခုဂိတ်ကိုပိတ်ပြီးအနံဝင်ဗျူဟာကိုစတင်ထိုးစစ်ဆင်နေဆိုတဲ့သတင်းတွေတက်နေပါကျွန်တော်တီးပြဖို့စူးစမ်းနေပါတယ်အေယာဝတီကိုတချိန်တော့ထိုးဝင်လာပြီးအေယာဝတီစီငါတို့ချီပြီးလို့ပြောပြီးမှအေယာဝတီကနေပသိမ်ပေါ့ဗျာပသိမ်ကနေရန်ကုန်လားဒါမှမဟုတ်ရန်ကုန်တက်ရင်နေစီမှာဒီနေ့နှစ်ယောက်လင်းဝင်နေရန်ကုန်တက်ရင်900တရာနှစ်မှာရန်ကုန်တက်ရင်နှစ်ရင်အစင်သိရှိနေတဲ့ရန်ကုန်တက်တွေကဘလို့ထိုးဝင်လာမလဲအယောဒီရန်ကုန်အပြင်ကိုကျွန်တော်တို့အမြုပ်ထောက်အောင်ပြောနေတဲ့ဖာတီတို့အမိုးတို့ထိုးစစ်စင်ပြီးမျိုးသိတိုက်ပွဲတွေစတင်တော့မယ်ဆိုတဲ့သတင်းထွက်ပေါ်လာပါတယ်ဖာတီတို့အမိုးတို့နဲ့အတူဟန်ကြညီမကိုးကိုတိတ်ရန်ကုန်ကိုဝင်ကွာကြတော့ရှင်ကွာကနေငတိုင်းကြောင်းအယောဒီကိုထိုးဝင်လိုက်ရင်ဟန်ချက်ညီတဲ့မန္တလေးမြို့သိမ်းတိုက်ပွဲနဲ့အတူဆိုရင်တော့ငါတို့တော်လန်ရေးဖတ်စစ်တက်မင်းလော့အောင်ပြီးမင်းအောင်လိုက်မင်းလော့အောင်ပြီးမင်းအောင်လိုက်လော့အောင်ပြီးဆိုတော့မင်းအောင်လိုက်ကပြေးဖို့လေတကယ်ကြံနေပါတယ်သူ့လောက်ကအောင်နှင်းတွင်းညိုစိုးတဲ့ရဲဝင်းဦးလားညောင်ကြည့်လိုက်ရဲဝင်းဦးတဲ့ရဲဝင်းဦးတဲ့ကြောင့်ကြည့်လိုက်နော် sorry မှားပါဘူး
ရဲဝင်းလို့တယ်။အောင်လေးနဲ့ညိုစောနဲ့ရဲဝင်းဦးတို့၃ယောက်ကိုဒုတိယဗိုလ်ချုပ်ကြီးတွေကိုဗိုလ်ချုပ်ကြီးရာလူပေးပြီးကာချုပ်ရာလူခန့်သူကတော့ကြောင်တောင်တောင်နဲ့တမနာပဲလုပ်မလားဖွက်ပဲပြေးမလားဆိုတာကိုတော့ကျွန်တော်စောင့်ကြည့်ရမယ်။ဖြစ်ပါတယ်။အဲ့တော့စကိုင်းတိုင်းစကိုင်းမြို့မှာလေစေမြောင်းယုံကအစကရုတ်ကြီးတွေတူးနေရတဲ့ဘဝဖက်စစ်တက်နေတကွဖက်စစ်တက်လောက်မှာအမှုထမ်းနေတဲ့အရာရှိအရာခံအချက်စစ်တီနေဖက်စစ်တိုင်းအုတ်ချုပ်ရရန်ရကိုလေပတ်အောင်ဆောင်ရွက်နေတဲ့ဌာနဆိုင်ရာဝန်ထမ်းများအားလုံးကိုဒီနေရာကနေတက်လှန်တတိပေးလို့တာကကြီးစရာမြေမရှိဖြစ်မယ်နော်အလံပြူတော့အလင်းဝင်အခုတည်းကခမရတို့ဆောင်ရွက်နေတဲ့လုပ်ငန်းဆောင်တာမှန်သမျှရဲ့ဆိုင်ထားကြတော့ဘာလို့မင်းအဲ့စကားပြောနေလဲဆိုနောင်ချိုကဝင်လာမဲ့ပြင်ဦးလွင်ကိုဝင်လာမဲ့တက်တွေကိုကြောက်လုံးလို့ဗန်ဝေးတကြားဆက်လမ်းတွေကိုဘုံစာတွေနဲ့ထိုးနောင်ချိုပြင်ဦးလွင်လမ်းကြီးကိုဖျက်အဲ့မှာပြာရခတ်နေတဲ့ဖတ်စစ်တက်ဒီနေ့ပသိမ်မှာဖြစ်တဲ့ရုပ်တည်းရဲ့တတ်ခိုက်မှုပသိမ်တစ်မျိုးလုံးဝုန်းတိုင်းကျဲနေတဲ့အခြေအနေကြီးဖြစ်သွားပြီးတော့တွေးပြတ်ထိမ့်လန့်ချောင်းချမှုဆိုတဲ့ကြောက်စိတ်ကိုမင်းတို့နှလုံးသားနဲ့မင်းတို့ခေါင်းထဲမှာဆွဲနေပြီနောက်တစ်ခါငါတို့နိုင်ငံကငါတို့လူလူကိုတနတ်နဲ့ဘယ်တော့ခါမှအနိုင်ကျင့်လို့မရဘူးဆိုတဲ့မှတ်ချက်ကိုငါတို့ပြင်ပါတပိတ်ချင်းငင်းချင်းနှထိုးကြီးမရယာစင်ကူအပေါ်မန္တလေးကိုဝိုင်းလာပြီမန္တလေးကိုဝိုင်းလာပြီလာချိုရမခါတော့စဖုံးရတော့ဘူးဒီမကြသေးဘူးမူဆေရကောင်းနေထပ်ပြောဦးမယ်မူဆေရကောင်းနေလေကိုနိုင်ငံနဲ့တော့ကိုမနေရဘူးတရုတ်ပြည်တဲ့သွားနေအိမ်ငားပြီးတော့ရုံးတက်နေရတဲ့ကောင်းနေဘောကဖျောက်ပြပအာကိုပစိန်ရိုးဆိုမင်းတို့ပြောတော့နိုင်ငံအစ်စ်တက်မတော်ကြီးဆိုတင်ရဲတဲ့ကောင်ထွက်ခဲ့ဆိုအခုတော့တရုတ်ပြည်ရဲ့ကြဲကောင်တဲ့သွားပြီးအိမ်ငားနေပြီးမူဆင်မှာမနေရဲလို့မင်းတို့နေရလိမ့်စားပြီးရာလူအဆင့်မူဆင်မြို့နယ်မူဆိုတဲ့ကောင်ရဲမြို့နယ်မူဆိုတဲ့ကောင်ရဲ့မိသားစုဓာတ်ပုံတွေဇီးပင်းကြီးတက်ကတော့မပြောတော့နေရမပြောတော့ဘယ်နေရာမှာအိမ်ရှိတယ်ပိုက်ဆိုင်မှုဘယ်လောက်ရှိတယ်တနည်းကိုဝင်ငွေ3,900လောက်ရှိတယ်ဆိုတာအထိငါတို့သိတယ်လို့အောင်လို့ပြီးတရင်ထုတ်ပြန်မှုတွေမကြခင်ထွက်ပေါ်လာမှာရှိနေပါလေထိတ်တန့်အဆင့်ကောင်းနေကြီးပဲမင်းတို့ပိုင်ဆိုင်မှုတွေမတရားမျိုးစုတ်ရယူသိမ့်ပိုက်ဂုံသွေးဆုတ်ထားတဲ့ပိုင်ဆိုင်မှုတွေအပါအဝင်ဆွေစည်မျိုးဆက်လူရမဝင်စေရဘူးလို့ဒီနေရာကနေခက်ပြင်းပြင်းခက်ကြက်ကြက်တရီပေးလိုက်တယ်ပြည်သူလူထုကလည်းလက်ရှိတော်လန်ကြီးရဲ့လိုင်းလုံးကြီးနဲ့အတူလူလူတိုက်ပွဲတပြိုင်နက်စင်နွဲကြပါလို့ပြောရင်ဒီညတော့တလောင်းနဲ့နာမှုပြပါအားလုံးကိုကျေးဇူးတင်ပါ